até tem o time. Mata de última. Hello. ကိုလင်းနဲ့ဟယ်လိုတဲ့ဟုတ်ကဲ့မင်္ဂလာပါရှင်မင်္ဂလာပါဝေလာမင်းမင်္ဂလာပါရှင်အခုကတော့ဒါကဘာကမှနာမည်ကြီးအမတော့ဖြစ်ဆောင်စီကိုတောင်းနေရဖြစ်ပါတယ်အမစီမှာပြောထားရလေးလည်းရှိရဲ့ဆိုတော့တောင်းနေရဖြစ်ပါတယ်နှကန်းနေလေးစုလိုက်ပါဦးမယ်နှကန်းနေရှိလို့အကိုကြီးကားကြီးဆိုင်မှာမှာနှကန်းနေဆုံး life ကို ជី ပြီးနှခန်းနေဆိုอ่ะตายอ่ะပါเจซุပါရှင်กุยฮัลโหลมิงลาပါมิงลาပါมิงลาပါโกสุตองไปပါတယ်ဟုတ်แกဟုတ်แกปะไปแม่เลยปะไปแม่สุตองจ้าเนาะสุตองจ้าပါสุตองจ้าပါရှင်มิงลาပါแท้ยีซ้อๆๆไลน์อ่ะไลน์อ่ะ32หน่วยแล้วยောက်ตัวแล้วไลน์เป็ดจ้าตัวอ่ะเนี่ยออทําไม่ลื่นเนาะ มันเล่นเนาะเว้ยเนี่ยอ่าเว้ยเนาะဒီဘက်ကိုထွားလာဟုတ်တယ်ဟုတ်တယ်ဟုတ်ရှင်ပါကိုစုတောင်းလာပေးပါမမဟိမအောင်တန်အတူတူစုတောင်းမယ်မမတို့လွတ်မေးထားမယ်တန်တာကိုဒီနော်ဟုတ်ရှင်ပါโอเคခုသွားနေပါတယ်ဒီနော်အခုသွားနေပါတယ်ကလည်းရတယ်ဖေဘက်မှာလည်း ဒီမနီမနီမအော်ပြင်အောင်ပြင်ပြင်နေနော်မပွင့်ဘူးလားပွင့်အောင်ဒီအရင်တွားလဲဟိုဘက်မှာဟုတ်ဟိုဘက်မှာတော့ကလည်းဒီဘက်ပါကလည်းကလည်းကျွန်မပဲရတယ်နှခန်းနေဆိုတာနေလာမသိဟုတ်တယ်ဒီကားတွားလဲတော့ဟုတ်ပြီအဲသူတို့ပြင်ဆင်ရေးလုံးပြင်ဆင်ရေးလုံးနေတဲ့ထင်တယ်မနီလေးကြီးကျေးဇူးပါရှင်ဒီကုလားဖွင့်ပေးမယ်ဟုတ် โอเคပါခြံရောက်ထွက်ချင်လို့ရပို့စုတောင်းခဲ့ပေးပါမြတ်သူကြီးလက်ခြံရောက်ထွက်သွားလို့ရှင်ပါစနစ်ပေးပါဒီကောင်းထားခဲ့အောင်အန်ဖက်ကိုထားခဲ့ခဲ့မယ်ထားခဲ့မယ်ထားခဲ့မယ်ဒီကလည်းပတ်ဆိုင်ကမမေးလို့ပေးမယ်နော်ကိုကိုဒီမှာပဲထားခဲ့ဒါဒီမှာထားခဲ့မယ်ထားရောက်နေတာဟုတ်တယ်ရောက်နေတာပါရှင်ဘယ်လိုချိန်ဦးမလဲကိုကိုလာချိန်မလားမင်းဟာဟာဆရာရလာချိန်ပေးမယ်ဆရာ เสียเยอะอเมริกาอยู่แล้วนะอ่าอ่าโอเคอันนั้นนี่อ๋อพวกก็รอขึ้นมาแล้วมั้ยดิก็พูดดีกว่าล่ะอืมเนี่ยได้แล้วไปเนี่ยไปทาล่ะเนาะไม่ไปทาเลยเยทาเอ้ยเอาล่ะไปทา เออมาคลอสเซอร์สตอรี่อ่ะเนาะဟုတ်တယ်ပြင်ဆင်နေတယ်ထင်တယ်ပြင်ဆင်နေတယ်ထင်တယ်ဟိုတစ်ခါတော့ဆိုလာရင်ဒီမှာဟိုကဖြစ်တယ်လीသူပြင်ဟုတ်ဟုတ်လိမ့်မယ်ချစ်သူရဟိုမှာတွေ့လားเนาะအထဲမှာလည်းပြင်ဆင်နေရဖြစ်မယ်တေဒီဒီဘက်ကတော့ဖွင့်တယ်ဘာညံ့တော့ဖွင့်တယ်ဖွင့်တယ်တောင်းမယ် ใช่ยังจ้างได้ชิดติบูแทบไม่ได้ชิดจ้างบูอ่ะเป้ดิบะดิบะดิบะกันแน่ๆเลยหมูอ่ะดิชิดจ้างบูพิซซี่หมดเลยฮะโอเปอร์มาโอเปอร์เลยอ่ะมาสังเกตดูว่าจะลาเนี่ยชูอยู่เนี่ยบ้องเลยครับกองอ้อมครับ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 
တောင်းပေးမယ်เนาะစွတ်တောင်းပေးမယ်เนาะမြတ်သူလည်းမြတ်သူလည်းစွတ်ရတောင်းခဲ့တယ်အဲ့တော့အခုလည်းစွတ်တောင်းပေးမယ်เนาะစပင်ကေကတော့အကိုကြီးကစပင်ကေကို
ဒါလုပ်ပြီး join မိတာဖြစ်ပါတယ် join နေခင်ဒီမှာနာပါအားလုံးဆဆရဲ့အဆင်ပြေကြပါစေစီပွားလည်လာပါလေဒူဝါကြပါစေဆိုပြီးဆွတောင်းပေးမယ်နော်ဒီမလေးဟိုဒီ coffee ဆိုင်ရတော့ဟုတ်သားဘူးပြန်ပြင်းပြန်ပြင်းနေရဒီဆိုင်ရပြန်ပြင်းနေတော့လူရှင်းနေအောင်ပဲဖနက်လေးချလာအာတော့နာမည်ကြီးနေတဲ့အမတော့ကုဆောင်ချီကိုရောက်နေတာဖြစ်ပါတယ်သူွယ်ပစ္စည်းလေးပေါ့နော်ဒါအမတော်ဆီကိုရောက်လာပြီးတော့မှလူကြတယ်အအေးတွေကတ်ကြတယ်ပြီးတော့အချို့ဆိုလို့ရှင်လဲဒီလိုဝတ်စုံလေးတွေပေါ့နော်ဆောင်လေးလည်းဆူကြပါရဲ့အဲ့တော့အကုန်လုံးအတူတူဆူတောင်းလို့ရအောင်လို့ဒါမျိုးသူကရိုက်ပြပေးတာပါเนาะညီရလာမယ်ညီရမယ်တဲ့နေသားသမီးအပေါင်းအားလုံးစီးပွားလည်လာပါတူပွားကြပါစေကိုရစိတ်ပါချမ်းမှချမ်းသာကြပါစေကကြည်သုံးမပြန်နေလည်းပြည့်ဝပါစေသာသနာ့ကျူပါသာကျူဆိုင်ရဆိုင်ရဘာသာတည်တည်မှအကျိုးပြုနိုင်သောလူတွေဖြစ်ကြပါစေလို့လည်းဆုတောင်းပါရယ်ကြံစည်ထားတွေးတောထားတဲ့လုပ်ငန်းကံကံတွေအားလုံးလည်းအဆင်ပြေကြပါစေစိတ်ထဲမှာရှိတဲ့အတိုင်းအကောင်လို့အခက်ခဲမရှိဘဲနဲ့လုပ်ဆောင်နိုင်ကြပါစေ။စိတ်ချမ်းသာခြင်း၊ကိုယ်ကျန်းမာခြင်းနဲ့အားလုံးပြည့်စုံနိုင်ကြပါစေ coffee တော့တောက်လို့မရတော့ coffee တောက်လို့မရတော့ coffee တောက်လို့မရတော့ဒီမှာဟိုကနေနာဆိုင်လေးอ่ะအရင်တော့ဆိုအမ coffee ရုပ်ပါလို့တောက်လို့ရဒီလိုဆိုင်ပြန်ပြင်နေတဲ့အချိန်ဖြစ်နေအားလုံးတောင်းနေစုတွေလည်းပြည့်ကြပါစီရှင်ချွတ်သူရဲ့စစ်သူရဲ့ချစ်သူရေချစ်သူရေကဲအဲ့ဒါဆိုရင်တော့အဲ့ဒါဆိုရင်တော့
တို့မမချစ်တယ်ကျေးဇူးပါရှင်အားရိုက်ပြမယ်လို့ပြောထားလို့ဟုတ်ကဲ့စတော့200ဟုတ်ကဲ့ပါကူကူတက်မမင်းကကူကူလိုက်ပို့ရမယ်မမင်းကကူကူလိုက်ပို့မယ်လေဒီလိတိုက်တာကောင်းလိုက်တာအေးနေရပဲကောင်းလုံးဒူဒူအာဒါဆူတောင်းလို့ရအောင်ဆူပြရိုက်ပြပေးတာဖြစ်ပါတယ်ဒီမှာသူဆန်နာတော့ရေခရစ်စမတ်နော်အမလီအမလီအေးမဆူတောင်းလို့ရအောင်ဆိုပြီးတော့မှလွှင့်ပေးလိုက်ပါပြီ။အဲ့ဆိုရင်ပိတ်လိုက်ပါတော့မယ်။ပိတ်လိုက်တော့မှာ။ပိတ်လိုက်တော့မလေးချစ်သူမမင်းဦးဒါလေးလှုပ်ပြ။ဟာ။အဲ့ဒါဆိုရင်တော့အဲ့ဒါဆိုရင်တော့ live ကလေးကိုပိတ်လိုက်ပါတော့မယ်။ပိတ်လိုက်ပါတော့မယ်ရှင်။ဆူတောင်းလို့ရအောင်လို့လေမမင်းရောက်နေလေလွှင့်ပေးလိုက်ပါပြီနော်ဟာဆိုလို့ရှင်တတပါအလုံးတတပါရှင်ချစ်သူနှုတ်ဆက်ပါတတပါတတပါရှင်